2020စက်တင်ဘာလအတွင်းလူအနှဲငယ်များသာရိတ်စားမိခဲ့သောသတင်းတပုတ်ထွက်ပေါ်လာခဲ့ပါတယ်။ဤဒီကအွန်လိုင်းကုမ္ပဏီမှတ်ပုံတင်စဉ်ဓမြမကုမ္ပဏီအွန်လိုင်းမိုင်ကို၏အဓိကကြသည့်အစိပ်ပိုင်းတစ်ခုအားလူများဝင်ရောက်ကြည့်ရှုနိုင်ခွင့်ကိုပိတ်ပင်လိုက်ခြင်းပဲဖြစ်ပါတယ်။ဤနည်းဖြင့်စစ်ကောင်းဆောင်ပိုင်းမိသားစုများကမည်သည့်ကုမ္ပဏီများတွင်ရှယ်ယာမိများပိုင်ဆိုင်နေသည့်ဆိုသည့်ကိုဖုံးကွယ်လိုက်ခြင်းပဲဖြစ်ပါတယ်။ထို့ပြင်နိုင်ငံတကာမှပြစ်မှတ်ထားပြီးပိတ်ဆို့တန်းခတ်မှုများလှုပ်လာမည့်အရေးကိုရှောင်လွှဲနိုင်ရန်ဆွေမျိုးသားချင်းများရဲ့အမိများနဲ့ကုမ္ပဏီအသင်းများတီထောင်ကအကာအကွယ်လှုပ်လာနိုင်ခဲ့ပါတယ်။မိုင်ကိုအားဂျပန်တို့၏နည်းပညာအကူအညီဖြင့်2018ဩဂုတ်လအတွင်းစီမံဖန်တာရေးဝန်ကြီးဌာနရဲ့2019ကုမ္ပဏီများဆိုင်ရာအဥပဒေအရတီထောင်ထားခဲ့ခြင်းဖြစ်ပါတယ်။မိုင်ကိုတွင်ကုမ္ပဏီပေါင်း 12,000 ရဲ့အချက်အလက်များအပြင်လက်ရှိနှင့်ယခင်ဒရိုက်တာအမည်များခက်အသည့်နေရှယ်ယာပိုင်ဆိုင်မှုများနဲ့မွေးသက်ကြပါမကြမ်းအသေးစိတ်ထည့်သွင်းထားပါတယ်။ကုမ္ပဏီများ၏အချက်အလက်များကိုဝင်ရောက်ကြည့်ရှုနိုင်သေးတော်လဲ။ပုဂ္ဂိုလ်ရေးဆိုင်ရာများကြည့်ရှုခွင့်ကိုပိတ်ပင်လိုက်ပြီဖြစ်ပါတယ်။ထို့သောပိတ်ပင်လိုက်ခြင်းဖြင့်စစ်ကောင်စီသည်မြေသည့်အကြောင်းချင်းရာများကိုဖုံးကွယ်ဖို့ကြိုးပမ်းနေသည်ဟုမေးခွန်းထွက်ပေါ်လာခဲ့ပါတယ်။အတိတ်အထင်ရှားဆုံးဖြစ်က၎င်းတို့ကိုကြိုးရှာချမ်းသာကြွယ်ဝလာမှုများကိုဖုံးဖိထားနိုင်ဖို့အတွက်လို့ဆိုရမှာဖြစ်ပါတယ်။စစ်ကောင်စီဖွဲ့ဝင်များ၏မိသားစုများပိုင်ဆိုင်သောကုမ္ပဏီများသည်အချိုးမြတ်များစွာရရှိနေတဲ့ဆောက်လုပ်ရေးဆိုလာစွမ်းအင်လျှက်စစ်ဓာတ်အားထုတ်လုပ်ဖြန့်ဖြူးရေးလန်ဒရာနှင့်ဘေးလက်မြေလုပ်ငန်းများမှကန်ထရိုက်များရရှိနေကြပါတယ်။အနာသိသည့်အချိန်မှာပဲ၎င်းတို့ရဲ့သားသမီးများပိုင်ဆိုင်နေတဲ့ကုမ္ပဏီပေါင်း28ခုရှိထားပြီးဖြစ်ပါတယ်။လက်ရှိအချိန်ထိအမေရိကန်ရဲ့တန်ခတ်ပေးဆို့မှုခံထားရတဲ့လူပုဂ္ဂိုလ်85ဦးထဲမှာ22ဦးကစစ်ကောင်စီထိပ်တန်းခေါင်းဆောင်များရဲ့သားသမီးများဖြစ်နေပါတယ်။ကုမ္ပဏီ25ခုမှာမဲအောင်လိုင်းရဲ့သားသမီးများပိုင်ကုမ္ပဏီ4ခုပါဝင်နေပါတယ်။အနာသိအဖွဲ့ဝင်များသည်၎င်းတို့ကြွယ်ဝချမ်းသာမှုများနဲ့ဆက်လျင်ပြီးသတင်းများထွက်ပေါ်လာမိအရေးကိုအထူးစင်ကြင်သတိထားနေသည့်ကြောင့်မှဇန်နဝါရီလအတွင်းငွေကြေးခဝါချမှုမူရစီဝါကုတန်းရောင်းဝယ်မှုများနဲ့ထိုင်းနိုင်ငံတွင်ဖမ်းဆီးခံထားရသည့်မြန်မာစီးပွားရေးသမားတို့၏ဘန်ကောက်ရှိတိုက်ခန်းတွင်မဲအောင်လိုင်းသားသမီးများ၏ပိုင်ဆိုင်မှုများနဲ့ဗန်ဆောင်များတွေ့ရှိလာခဲ့ပါသည်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အားထောက်ခံခဲ့ကြသူများ၏ပိုင်ဆိုင်မှုများကိုသိမ်းယူခဲ့ကြသလိုမျိုး၎င်းတို့ပြန်ခံရမည်ကိုစိုးရိမ်လာ၍ကုမ္ပဏီရှယ်ယာများကိုမိသားစုများနဲ့ခရိုနီများရဲ့အမည်များဖြင့်ဖြန့်ကျက်ထားလာကြပါသည်။အာဏာကိုမထိန်းချုပ်နိုင်သည့်အပြင်စစ်မျက်နှာပေါင်းစုံမှထိုးနှက်ခြင်းခံလာနေရပြီ။ငွေကြေးပြက်လက်လာသည့်နှင့်အမျှပြပရင်းနှီးမြုပ်နှံမှုများလည်းတစားတစ်တစားခန်းချောက်လာနေပြီဆိုတာကိုသိမြင်လာကြပါသည်။ထို့သောငွေရပေါရလန့်အဖြစ်နိုင်ငံပိုင်ဆက်ယုံများရေယာများအားပုဂ္ဂလိကသို့လွှဲပြောင်းရောင်းချနိုင်ရန် Privatization Commission ကို2020နှစ်လယ်ပိုင်းတွင်ဖွဲ့စည်းလိုက်ပြီး134မြို့ကိုတင်တာခေါ်ယူခဲ့ပါသည်။ထို့သော Fire Safe ပေါ်ချောင်ကောင်ဈေးဖြင့်ရောင်းချမည်ဖြစ်၍စစ်ဘုတ်ချုပ်များနှင့်၎င်းတို့လက်ဝေခံခရိုနီများပင်အကျိုးများရဖို့ရှိနေပါသည်။ပြပကုမ္ပဏီများက၎င်းတို့နဲ့ဆက်ရှယ်မိကကုန်သိက္ခာချမိအရေးအကြောင်းရှောင်ရှားလိုစိတ်များနေပါတယ်။မိုင်ကိုအားပိတ်ဆို့ထားနိုင်သဖြင့်ဤဆက်ရာဆွေမျိုးသားချင်းအမည်များနဲ့ကုမ္ပဏီများတည်ထောင်လာနိုင်ခြင်းကြောင့်နိုင်ငံတကာရဲ့တန်ခတ်မှုများမှရှောင်ရှားလာနိုင်ခဲ့ပါတယ်။2019ခုနှစ်ကုလလူ့အခွင့်အရေးကောင်စီ၏စီရင်ခန်းစာတွင်စစ်တပ်ရဲ့ဥပိုင်လုပ်ငန်းကြီးနှစ်ခုမှပိုင်ဆိုင်ထားသည့်ကုမ္ပဏီပေါင်း106ခုရှိနေပါတယ်။လက်ရှိ Justice for Myanmar ရဲ့အသေးစိတ်ပြုစုထားတဲ့စီရင်အရာစစ်တပ်ရဲ့လုပ်ငန်းဆောင်တာများကိုဗန်ဒါရီအရာဗန်ဘိုးပေးနေတဲ့စစ်တပ်ပိုင်ကုမ္ပဏီ130ရှိနေတယ်လို့သိရပါဗျ။အမေရိကန်သည်ဥပိုင်ကုမ္ပဏီများလက်ခွဲများဖက်ဆက်လုပ်ငန်းများနဲ့၎င်းတို့ပိုင်ဗန်တစ်ခုအား2021ခုနှစ်မတ်လ25ရက်နေ့ကပိတ်ဆို့တန်းခတ်ထားခဲ့ပြီးဖြစ်ပါတယ်။၎င်းတို့အတွက်မြေမြအထိထိခိုက်သွားသည်ကိုအတိအကျမသိရသေးတော့လဲ။အာနာသိမ့်ပြီးကလေးကအကျိုးမြတ်များခွဲဝေပေးခြင်းမရှိတော့ဘဲ။ BNR ကာကွယ်ရေးဝန်ကြီးဌာနနဲ့ဖက်ဆက်မိုင်းတဲသည်လည်းလစဉ်လိုအရှုံးပေါ်နေပြီးဖြစ်ပါတယ်။လဆောင်ငွေတစ်ပဲတစ်ပြားရှိခါတော်ကြီးမလောက်မငါဖြင့်အမှုထမ်းနေရသောအရာရှိအရာခံအကြက်တက်သားများအတွက်ထို့သို့အကျိုးမြတ်များခွဲဝေမပေးဘဲထားခြင်းသည်မြေမြအထိထိခိုက်နေသည်ကိုလည်းထည့်သွင်းစဉ်းစားခြင်းမရှိပေ။ထိုင်ဝမ်ရှိ Evergreen နှင့် Singapore ရှိ Transport တို့မှစစ်တပ်ပိုင်စိတ်ကမ်းများအသုံးမပြုတော့လို့ကြေညာခဲ့ပြီးဂျပန်၏ Kiwin သည်လည်းဥပိုင်နှင့်လမ်းခွဲသွားခဲ့ပြီဖြစ်ပါသည်။ထို့သောပြပရင်းနှီးမြုပ်နှံမှုများသည်ဈေးပေါ်ပေါ်နှင့်ရနိုင်မည်ဖြစ်ပြီးအစွဲကျိုးနေသောစစ်တပ်ထံမှအခွင့်အရေးများရမည်ကိုတည်ထားကြ၍ပြန်လာခြင်းနေသည်မှာထွန်းထုတ်လူဖြစ်နေကြမှန်းလဲရိတ်စားမိလာသည့်အတွက်ကုမ္ပဏီများကိုအမည်ပြောင်းပြီးတည်ထောင်လာကြပါသည်။ဥပမာမြောက်ရီ Trading သည်ဖုံးမင်းမြက်ဟုအမည်ပြောင်းက73စီနဲ့စား3စီများတင်သွင်းလာပြီးဥပိုင်အတွက်လည်း Evermeter ဆိုသောကုမ္ပဏီထောင်ပြီးစင်ကာပူမှပစ္စည်းများတင်သွင်းလာပါသည်။ထို့အတွက်အမေရိကန်နှင့်အနောက်နိုင်ငံများအဖို့ထိုကဲ့သို့အမည်ပြောင်းလူပြောင်းလုပ်ကကုမ္ပဏီအသင်းများထူထောင်လာမည်ကိုသတိကြီးကြီးနဲ့စောင့်ကြည့်နိုင်မှသာဖြစ်မယ်လို့ဆောင်းပါးမှရေးသားထားပါတယ်။ KNB နဲ့စစ်ကောင်စီရဲ့ဗဟိုမန်တနဲ့ဌာနဆိုင်ရာတကြံမတ်တက်များမှလုံခြုံရေးအထူးတပ်ဖွဲ့များချထားမှဖြစ်ပြီး
မတင်ကားသူမှန်သမျှကိုပြစ်ခတ်ဖမ်းဆီးခွင့်ရှိတဲ့ပြစ်မိန်တပါးတည်းပေးရတဲ့တဲ့နဲ့နောက်ဆုံးရတဲ့တဲ့တွေကိုတင်ဆက်ပေးပါမယ်။ကင်းပြည်နယ်မြို့တော်ဗန်အမ်းမှာကျင်းပပြုလုပ်မယ်။စစ်ကောင်စီဗဟိုမန္တန်နဲ့ဌာနဆိုင်ရာတကြံမန္တန်များမှလုံခြုံရေးအထူးတပ်ဖွဲ့များချထားမှာဖြစ်ပြီးမတင်ကားသူမှန်သမျှကိုပြစ်ခတ်ဖမ်းဆီးခွင့်ပြစ်မိန်ပေးလိုက်ပြီဖြစ်ကြောင်းသိရပါဗျာ။အေဗီရာ73ရက်နေ့စတင်မဲ့တကြံအကြိုနေ့မှစတင်ပြီးတကြံအတက်နေ့16ရက်နေ့အထိကင်းပြည်နယ်ရဲ့မြို့တော်ဗန်အမ်းမှာတကြံကိုမရောက်နိုင်ရဲ့ညွန်ကြားချက်အရစီကားတမ်းမြိုက်စွာကျင်းပသွားမှာဖြစ်တော်လဲအထူးလုံခြုံရေးတပ်ဖွဲ့များဖွဲ့စည်းတာဝန်ပေးကလုံခြုံရေးအတွက်ဆောင်ရွက်သွားမှာဖြစ်ကြောင်းလုံခြုံရေးဆောင်ရွက်ရမှာလဲတင်းကျပ်တဲ့စီမင်းများနဲ့ပြစ်မိန်မှာတပါးတည်းပေးရခြင်းဖြစ်ကြောင်းသိရပါတယ်တကြံမန်းတဲ့လုံခြုံရေးယူတဲ့စစ်ဘက်နဲ့ရဲဝင်တန်းတွေကိုတရက်နဲ့ကြည်ပြည့်ထည့်ပေးထားမယ်မတင်ငါရင်ပျော်ရွှင်နေတဲ့လူအုပ်စုကိုအန်ဒီအပြုတ်မယ်လို့မတင်ငါရင်တပါးတည်းဖမ်းဆီးပြစ်ဒဏ်ခွင့်ပေးထားလိုက်ပါတယ်ဒါကလည်းနောက်ဆက်ကထိပ်ပိုင်းကလာတဲ့ညွန်ကြားချက်ဖြစ်တယ်လို့နယ်လုံးဝန်ကြီးနဲ့ဝန်ကြီးချုပ်တို့ကတရားဝင်ထုတ်ပြောတယ်လို့သိရပါတယ်စစ်တပ်ရဲ့စာသုံးလုံးဦးစီးအရာရှိတို့ကိုအတွင်းစီးတာဝန်စစ်တပ်ရဲ့အခြားစင်ဆယ်ဦးနဲ့ရာရှိတဦးတို့ကိုအပြင်စီးတာဝန်ပေးရပါတယ်အဲ့ဒါဗဟိုမန္တန်နဲ့ဌာနဆိုင်ရာမန္တန်လုံခြုံရေးတွေအတွက်ပါလို့ကင်းပြည်နယ်စစ်ကောင်စီဝန်ကြီးချုပ်ရုံးနဲ့နှိစက်တဲ့တဲ့ရင်ရက်ကွက်ကပြောပါတယ်တကြံမန္တန်များကိုလုံခြုံရေးပေးရမှာဗန်မျိုးနဲ့ရှိပြည်နယ်တကြံဗဟိုမန္တန်ဌာနဆိုင်ရာမန္တန်များကိုသာလုံခြုံရေးပေးမှာဖြစ်ပြီးအခြားသောရက်ကွက်များရှိရေကစားမန္တန်များကိုတော့အယံမိသက်ပြူစောထီးနဲ့စစ်မှုထမ်းဟောင်းများကိုနေစားကတရက်3000နဲ့လုံခြုံရေးချထားမှဖြစ်ကြောင်းသိရပါဗျ။မြို့နယ်တွေမှာတော့အယံမိသက်အရက်ထဲကလူငယ်တွေကိုမိသက်ဝတ်စုံဝေခိုင်းပြီးအယက်စေးလေးအပြည့်စုံနေစားက3000နဲ့လုံခြုံရေးယူခိုင်းထားတဲ့ရက်ကွက်အုပ်ချုပ်ရေးမှူးယာယီမှုတွေကတော့လုံခြုံရေးမှုတွေဖြစ်မယ်လို့ဗအံမြို့မှာပြည်သူတို့ကပြောပါဗျ။အကြမ်းဖက်မင်းအောင်လိုင်ကယခုနဲ့တကြံကိုမဖြစ်မနေစီကားတိုက်မြိုက်စွာကျင်းပဖို့အတင်းကျပ်ဖိအားပေးတိုက်တွန်းလျက်ရှိပြီးပုံစံမျိုးစုံနဲ့လူစီကားရေးလှုပ်ဆောင်ဖို့ပြည်내တိုင်းစစ်ကောင်စီကိုဖိအားပေးထားတယ်လို့သိရပါဗျ။ဆက်လက်ပြီးဗုဒ္ဓလင်မှာကြေးရွာများကိုမိရှို့ဖျက်ဆီးနေတဲ့စစ်တပ်စစ်ကြောင်းကိုပြစ်ခတ်တိုက်ခိုက်မှုမှာ3ဦးသေဆုံးတဲ့တဲ့မှာစကိုင်းတိုင်းဗုဒ္ဓလင်မြို့နယ်ရုံလေးထန်းရွာတေော်တော်ရွာကိုကိုစုရွာတို့ကိုမိရှို့ဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးခဲ့ကြောင်းကျောင်းသားလေယုံတပ်တော်ထံကသိရပါဗျ။အေဗီလာ၈ရက်နေ့မနက်10နာရီခန့်ကရုံလေးထန်းရွာအတွင်းမိရှို့ပြီးထွက်ခွာလာတဲ့အကြမ်းဖက်စစ်သား60ခန့်ကနော်ပင်ရိုးဖုန်ကြီးကျောင်းဝင်းအတွင်းဝင်ရောက်ပြီးပြန်ထွက်လာစဉ်ကျောင်းသားလေယုံတက်တော်နဲ့မုံရွာခရိုင်တရင်16မုံရွာဘီဘဲတပန်ပို့စ်နဲ့ဒေသကာကွယ်တပ်ဖွဲ့များမှချုံခိုတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးပြီး10ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုဟာမင်းနဲ့အနှဲငယ်ခံတာကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်တပ်မှ60မမ40မမဆက်လက်တုံးနဲ့ပြန်လည်ပစ်ခတ်ခဲ့တော်လဲအထူးကမရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။အဆုံးထိနာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။